စာချဟာအားလုံးပဲမင်္ဂလာပါချစ်ရွှေ Dream Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့သင်ခန်းစာ6ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်怎么突然长不到了ဘာဖြစ်လို့ရုတ်တရက်ရှာလို့မတွေ့တော့တာလဲပေါ့နော်ပထမဆုံးသင်ခန်းစာမှာဆိုလို့ရှိရင်ကျူးမင်နဲ့ကျူးထိုက်ထိုက်ပေါ့နော်စကားပြောတဲ့လူနှစ်ယောက်ပါမယ်แล้วကျူးမင်ကပြောတာ我的眼睛呢怎么突然找不到了你看见了吗ငါရဲ့မျက်မှန်ရော怎么突然ဘာဖြစ်လို့ရုတ်တရက်ကြီးရှာလို့မတွေ့တော့လဲနင်တွေးမိသေးလားကျိုးထထိုက်ပြောတဲ့我没看见啊ငါမတွေ့ဘူး我离不开眼睛没有眼睛我一个字也看不清楚我离不开眼睛ငါကမျက်မှန်နဲ့ငါနဲ့ခွဲလို့မရဘူး没有眼睛မျက်မှန်မရှိဘူးဆိုရင်我一个字也看不清楚စလုံးတစ်လုံးကိုတော့မှပဲရှင်းရှင်းလင်းလင်းမမြင်ရဘူး你去房间找找是不是刚才放在桌子上了你去房间找找你看那个多小鸡是不是刚才放在桌子上了ဆိုတော့ခုနတော့ကဒီအခန်းနဲ့ကပေါ့နော်ဒီစပွဲပေါ်မှာတင်ထားခဲ့တာမဟုတ်လားခန်းထဲကစပွဲပေါ်မှာတင်ထားခဲ့တာမဟုတ်လားပေါ့နော်ကျိုးပြန်ပြန်ပြောတဲ့我怎么看得到啊ငါကဘလို့လုံးမြင်ရမှာလဲ你快过来帮忙နင်းမြန်မြန်ငါ့ကိုလာကူပြီးတော့ရှာပေးပေါ့နော်အဲ့တော့ကျိုးထထပြန်ပြောရဲ好吧我帮你去找找ကောင်းပြီငါနင်းကိုလာကူရှာပေးမယ်ဒီရဲ့မီနစ်အသက်ကလေးတွေ new words ပေါ့နော်အဲ့တော့ရန်ကျင်းဆိုတာကမျက်မှန်ကိုပြောတာနံပါတ်1ထူတာဆိုတာကရုတ်တရက်လီခိုင်းဆိုတာကဒီတနေရာထွက်ခွာသွားတယ်တခုခုနဲ့ခွဲခွာတယ်ဆိုတဲ့အဓိပ္ပာယ်ချင်းချူကကြတော့ရှင်းလင်းနဲ့ထင်းထင်းရှားရှားရှိတယ်ခန့်ပူချင်းချူဆိုတာရှင်းရှင်းလင်းလင်းမမြင်ရဘူးပေါ့နော်ကန်းချိုင်ဆိုတာကခုနကလေးတင်ပေါ့ပြီးရင်ပန်းမန်ဆိုတာကကြတော့ကူညီသည်ပန်းမန်ကူညီသည်သင်ခန်းစာနဲ့မှာဆိုရင်စိုက်တာ电话ဖုန်းပြောတဲ့နေရာမှာဒီမှာလဲစကားပြောတဲ့ character 2ယောက်ရှိပဲပေါ့ထုံးရွှေနဲ့အာဇထုံးရွှေအစပြောတယ်今天的作业你做完了吗ဒီနေ့ကြားပြလိုက်တဲ့ဒီသင်ခန်းစာတွေပေါ့နော်နင်းလုံးလို့ပြီးသွားပြီလား刚做完လုံးလို့ပြီးသွားပြီ你呢你哟今天这学题特别难ဒီနေ့ပေါ့နော်အဲ့ဒီပေးလိုက်တဲ့ပု္ပ္ပစာတွေကအရင်ခက်ခဲတယ်我看不懂ငါကြည့်တာနားမလည်ဘူး不会做မလုပ်တတ်ဘူး你能帮我吗နင်ငါ့ကိုကူညီပေးလို့ရမလားပြန်ပြောတယ်电话里讲不明白ဖုန်းထဲမှာရှင်းပြတာကနားမလည်ဘူး你来我家吧နင်ငါအိမ်ကိုလာပါလား我给你讲讲ငါနင်ကိုရှင်းပြပေးမယ်好啊我锻炼完了就过去ကောင်းပြီငါလေ့ကျင့်ခန်းလုပ်ပြီးရင်ဒီပေါ့နော်သူကိုလည်းလေ့ကျင့်ခန်းလုပ်ပြီးရင်လာခဲ့မယ်အစားရဲ့စကားလုံးအသစ်တွေမှကြည့်မယ်ဆိုရင်特别ဆိုတာကအထူးတလဲဆိုတဲ့အဓိပ္ပာယ်ပြီးရင်讲ဆိုတာကရှင်းပြသည်ပေါ့နော်ပြီးရင်明白ဆိုတာရှင်းရှင်းလင်းလင်းရှိတယ်နားလည်တော့ဆိုတဲ့အဓိပ္ပာယ်ပြီးရင်锻炼ကကြတော့လေ့ကျင့်ခန်းလုပ်တယ်ကိုလည်းလှူရှာလေ့ကျင့်ခန်းလုပ်တာမျိုးပြောတာဖြစ်ပါတယ်课晚三ဒီတတိယမြောက်ဖတ်စာပေါ့နော်在学习室哪里看嘛ဒီမှာလည်းနှစ်ယောက်စကားပြောတဲ့ပုံစံလေးနဲ့လုပ်ထားတယ်ပေါ့နော်ဒီမှာဆိုရင်ထုံရှင်းနဲ့ရှောင်းကန်နဲ့သူ့ရဲ့လုပ်ဖို့ဂိုင်းဘက်ပေါ့နော်အဲ့တော့ဒီထုံရှင်းအစပြောတယ်你怎么有点不高兴နင်ဘာလို့မပြောမရွှင်ဖြစ်နေရလဲရှောင်းကန်ပြန်ပြောတယ်我想请小丽吃饭အဲ့တော့သူကရှောင်းလေးကိုထမင်းစားဖိတ်ချင်တယ်但是找不到好饭馆ဒါပေမဲ့找不到ရှာလို့မတွေ့好饭馆စားတော့ဆိုင်ကောင်းကောင်းလေးကိုရှာလို့မတွေ့ဘူး那你请他听音乐会吧他喜欢听音乐ဒါဆိုရင်နင်ဂီတပွဲပေါ့နော်တချင်းသွားနားထောင်ဖို့ဖိတ်ပါလားသူကဂီတကိုနားထောင်ရတာနှစ်သက်တယ်音乐会人太多买不到票ဂီတပွဲတွေကလူအများများတယ်အဲ့ဒါကြောင့်ပေါ့နော်
မိုက်ပူတောက်ဖြောက်ဆိုတာကလက်မှတ်ဝယ်ရတာခက်တယ်အဲ့တော့ဒီထုံရှရဆက်ပြောရပေါ့နော်တကယ်ချင်းကပြောရဲနှချွေကုန်းရွမ်ဇောဇောဒါဆိုရင်ပန်းကျင်မှာလမ်းသွားလျှောက်ပါလားလျောက်လျောက်ထျံပဒီစကားစမြည်ပြောလို့ရတယ်ပေါ့နော်ရှောင်းကန်းကပြန်ပြောတယ်ကုန်းရွမ်ထိုက်တာပန်းကျင်ကလည်းအရန်ကြီးရယ်တိုးလေးကအရန်ပင်မန်းနေဒီမှာစကားလုံးအသစ်တွေကိုကြည့်မယ်ဆိုလို့ရှိရင်ရင်းရွက်ဆိုတာကဂီတ music ကိုပြောတာကုန်းရွမ်ပန်းကျင်ကုန်းရွမ်ပန်းကျင်လျောက်ထျံဒီပေါ့စကားစမြည်ပြောတယ်ပေါ့နော်အဲ့တော့ဒီတပုတ်လုံးကိုဖတ်မယ်ဆိုလို့ရှိရင်你怎么有点不高兴我想请小丽吃饭但是找不到好饭馆那你请她听音乐会吧他喜欢听音乐音乐会人太多买不到票那去公园走走聊聊天吧公园太大多累啊课完是雷姑苗拍啥在客厅 in the living room အခန်းထဲမှာကျိုးထိုက်ထိုင်နဲ့ကျိုးမင်းနဲ့စကားပြောနေတဲ့အခန်းမှာကျိုးထိုက်တာပြောတယ်နီးစမဟိုင်ဟ်ကာဖေးနင်ဘာဖြစ်လို့ကော်ဖီတောက်နေတာလဲကော်ဖီတောက်နေတော့လဲ怎么了ဘာဖြစ်လို့လဲ你不是说晚上睡不着觉吗နင်ညဘက်တည်းအိတ်မပျော်ဘူးလို့ပြောတယ်မဟုတ်လား没事我只喝一杯ကိစ္စမရှိဘူးငါတစ်ခွက်သေးတောက်တာ你还是喝杯牛奶吧အဲ့ဆိုရင်ပေါ့နော်ဒီနွားနို့တောက်ပါလားနွားနို့တစ်ခွက်လောက်တောက်ပါလား可以睡得更好些ပို့ပြီးတော့အိတ်လို့ကောင်းနေပေါ့နော်အဲ့တော့ကျိုးမရပြန်ပြောတယ်ဟောက်ပါကောင်းပြီ牛奶呢နွားနို့ရောကျိုးထတာပြန်ပြောတယ်ဟိုင်းမေးမိုင်နဲ့မဝယ်ရသေးဘူးအဲ့တော့ဒီခဝန်စစ်ကညောစလုံးတက်ကလေးတွေကကြတော့ရွှေကြောက်အိပ်ပျော်သည်ရွှေကြောက်အိပ်ပျော်သည်ကန့်ဆိုတာကပို့ပြီးတော့တကူကူထက်ပို့ပြီးတော့ဒီမှာဆိုကန့်ဟောင်းပို့ကောင်းနေပို့ပြီးတော့ပေါ့နော်အဲ့လိုအဓိပ္ပာယ်မျိုးဖြစ်ပါတယ်သင်ခန်းစာတစ်ခုလုံးကိုပြန်ဖတ်မယ်ဆိုရင်你怎么还喝咖啡怎么了你不是说晚上睡不着觉吗没事我只喝一杯你还是喝杯牛奶吧可以睡得更好些好吧牛奶呢还没买呢ဒီတစ်ပတ်သင်ခန်းစာမှာတော့ဒီကွန်မွန်စီရင်ပေါ့နော်ပြန်စကားပုံစကားပြောများကြတဲ့ခါလေးတစ်ခုကိုပြောပြပေးထားပါတယ်ဒီမှာဆိုရင်万事开头难万ဆိုတာကကြတော့တတောင်ရှစ်ဆိုတာကိစ္စတွေအဲ့တော့ဒီညမှာ万事ဆိုတာကကိစ္စအများစွာအများကြီးကိစ္စတွေအများကြီးကခိုင်းဆိုတာကစတာခိုင်းထိုဒီအစမှာပေါ့နော်ပထမဆုံးခြေလမ်းမှာနန်းခက်ခဲတယ်ဆိုတော့ကိစ္စတွေအကုန်လုံးကအစကစလုပ်တဲ့ပထမဆုံးခြေလမ်းရတာအခက်ခဲဆုံးဖြစ်တယ်ပေါ့နော်ဒီစေးရင်အသေးပဲက万事开头难ကိစ္စတွေအကုန်လုံးကပထမဆုံးခြေလမ်းကအခက်ခဲဆုံးပဲအဲ့လိုအသေးပဲလေးပါ好的谢谢大家那今天就到这里吧အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒီနေ့သင်ခန်းစာအတွက်ကတော့ဒီလောက်ပါပဲရှင်နောက်ထပ်သင်ခန်းစာတွေကိုလည်းဒီ channel ကနေပြီးတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like subscribe ကလေးလုပ်ထားပြီးတော့အားပေးလို့ရပါတယ်ရှင်သင်ခန်းစာနဲ့ပတ်သက်တဲ့မီနင်းလေးတွေစကားလုံးအသစ်ကလေးတွေကိုသိချင်တာရှိလို့ရှိရင်လည်း comment မှာရေးပေးခဲ့လို့ရပါတယ်နောက်ဗီဒီယိုတွေမှာထပ်ပြီးတော့ရှင်းပြပေးမှာပဲဖြစ်ပါရဲ့ရှင်အားလုံးပဲတရုပ်စာလေးလိုက်နေရာမှာပုံမလွယ်ကူပြီးတော့မိမိရုပ်မျှော်မှန်းထားတဲ့ level တွေကိုအမှန်များများနဲ့အောင်မြင်နိုင်စေဖို့အတွက်နှစ်သက်ဆုတောင်းလေးပေါ့နော်အားလုံးပဲ channel မှာလေးလာတင်ကြတဲ့လူတွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်谢谢大家那我们下节看见နောက်လာမယ့်သင်ခန်းစာတွေမှာပြန်ပြီးတော့တွေ့ကြပါမယ်